กูกูไอ้เนี่ยส่วนกูเนี่ยไอ้มันนี่ปูไปบาล่ะกูโน้เนี่ยส่วนแต่ด้วยกูเนี่ยร้อนนี่ปูไปบากูยีเนี่ยส่วนกูเนี่ยเปียวชุ่มนี่ปูไปบาปังปังโอเคกูงูเนี่ยส่วนเนาะกูเนี่ยเมียนี่ปูไปบ่เนาะเอ๊ะไอ้น่าตั้นนี่ดิบาปูปูไปยามเลยเอ๊ะๆ300ลောက်တော့လွှဲလိုက်กว่าအောင်မြင်ကြော်ကြားတဲ့ယောက်ျားတယောက်ရဲ့နောက်ွယ်မှာအမျိုးသမီးတူအမြဲတမ်းရှိတတ်တယ်ဥပမာရှင်းနောက်မှာ جماعه ရှိနေတယ်လို့ပေါ့မင်းတယောက်ထင်းနေတောင်ဒီလောက်အောင်မြင်တာနောက်ထပ်2ယောက်3ယောက်ယူလိုက်ရောအယောဒီမှာတိုက်ရအေးပြောမသိရအေးခွန်းနှစ်ခွက်ရှိတယ်ကွာခွန်းနှစ်ခွက်ရှိတစ်ခွက်မှကြတော့ရေအပြည့်ရှိရေအပြည့်နောက်တစ်ခွက်မှကြတော့ရေအပြည့်ရှိတယ်ကွာရေအပြည့်အဲ့နှစ်ခွက်ရဲ့အပြည့်မှာနွားတကောင်ရှိနွားတကောင်နွားကြတော့အရေကိုအကုန်တောက်ပြန်နောက်တစ်ခွက်ကအရက်ကိုကြတော့လုံးဝမတောက်မင်းအဲ့တော့ကြည့်ပြီးတော့ဗာတင်ကန်းသာရအေးကွာအရက်မတောက်တဲ့ကောင်ကငွားပဲကွာဟဲ့ငါညီမချစ်သူဆိုတာလဲလားဟုတ်ဟုတ်ပါတယ်ကိုမင်းငါညီမနဲ့ဝင်းဝင်းနေနော်အခုအေးအကိုညီမကိုကျွန်တော်တကယ်ချစ်တာပါဗျာအကိုညီမလည်းကျွန်တော်တကယ်ချစ်တာပါဗျာမယုံသမီးကြီးပါအကိုဟဲ့ဘာမှလာမရှင်းရနဲ့မင်းငါညီမနဲ့ဝင်းဝင်းနေဆိုနေလိုက်အကိုအေးအဲ့လိုမလုပ်ပါနဲ့ဗျာကျွန်တော်အကိုညီမကိုမိဘအစုံလေးနဲ့လာတောင်းပါပါဗျာကျွန်တော်အာဝါလာမဟုတ်ပါဘူးဗျာအကိုညီမကိုတကယ်ချစ်တာပါကျွန်တော်စလိမ်မတောက်တော့ကိုမစားတော့အရက်မတောက်တော့ဗျာအကိုရေကျွန်တော်ယုံပြီးပါဗျာဘာမှလာမရှင်းရနဲ့ငါညီမအခုမှစာတင်နေတဲ့အရွယ်အဲ့ဒါငါနောက်မှစဉ်းစားမယ်အကိုရေစာတင်နေတဲ့အရွယ်ဆိုရင်ဘာဖြစ်လို့လဲအကိုညီမစာကိုဖျင်းအောင်ကျွန်တော်ခလေးမမဟုတ်တာအကိုပေးစားမယ်ဗျာအကိုကျွန်တော်စာကိုဖျင်းအောင်ကိုပေးစားမယ်ဗျာကိုဒီနေ့အကိုမွေးနေနော်ဘာလက်ဆောင်ယူမှာလဲအော်မိမရဲ့လက်ဆောင်မလိုပါဘူးကို့ပေးခြင်းလေအယိုးအသေးပေးအော်ကြီးဟဲ့ကျယ်တွေမပြောနဲ့တော်ပြီဟာလက်ဆောင်ပဲပေးခြင်းတာကိုကိုအားပါလို့မင်းမမြင်ဘူးလားငါခိုးနေရလေအားဆိုအကူနဲ့ကျွန်တော်ရရင်တယောက်တော့ရယူလိုက်မယ်ဘယ်လိုဟဲ့အောင်နေပါဦးငါအကြံထုတ်တာလဲငါပဲထုတ်တာတော့ဖြစ်လာလဲငါပဲဝင်ခိုးမယ်ဆိုတော့လည်းငါပဲခိုးရမှာအဲ့တော့မင်းကတဝက်လိုချင်မင်းကမဆိုင်လို့ဆိုင်လားမဆိုင်လားတော့မသိဘူးဒီအိမ်ပိုင်ရှင်ရဲ့သမီးကိုကျွန်တော်ယူထားတာဟမ်အဲ့တော့ဒီအိမ်ကမင်းရောက်မှအိမ်ပေါ့ဟုတ်တယ်ကွေကျွန်တော်သူ့သမီးနဲ့ပေးစားပြီးဂျင်းအကြီးကိုထည့်လိုက်တာသူ့သမီးကျွန်တော်ပကံဆေးကိုင်းနေအိမ်မှာအဝေးကျော်ကိုင်းနေဗျာမြန်မြန်ခိုးပေးပါဗျာကျွန်တော်အဲ့ပေါ်ကနေဝှေ့ကျိုးချင်လို့သုံးဖို့တပုတ်ရရည်လဲရတယ်ခိုးပေးပါဗျာအရှိမအရောင်ဆော်နံပါတ်1မှာရှိတယ်ရောင်ဆောင်းရမ်းမိုက်တယ်ဟုတ်တော့ဝါမင်းဒီတကတကတကလာတဲ့ခေတ်ဆော်ပဲမင်းကကြောင်စီးတီးလုံးရေတကယ်မိုက်တာပါဘောက်ချာမဆားနဲ့ရှော်ရေရှောက်ကြည့်နေသွားမယ်သွားမယ်ရှောက်ကြည့်ဟဲ့ရောင်မင်းအဲ့မှာဘာလုပ်နေလဲဟမ်ဒီကဝဲပြောရင်လေဆော်တွေရှောက်မကြည့်နေအဲ့တော့ငါထိုင်ပြီးအေးစေးကြည့်နေတာရောင်မင်းကတီးတီးနဲ့အောင်တွေ့ပေးမယ်ပြောတာရောင်မင်းကအခုထိအောင်မတွေ့ပေးသေးဘူးကွာအောင်တွေတာအောင်တွေလို့ရတယ်ဒါပေမဲ့ငါမင်းကိုမေးချင်တာတခုရှိတယ်အကယ်၍တီတွေကမင်းကိုညင်းလိုက်ရောညင်းလိုက်လားတိုင်ညင်းလိုက်ရင်ငါဒီရန်ကုန်မြို့ရဲ့အမြင့်ဆုံးတာဝါတိုင်းကိုတဲ့တဲ့တတ်မယ်တိုင်ဟဲ့ရောက်တက်ပြီးတော့ခုံချမှုလားစကားကိုစိုးအောင်နားထောင်လीငါကြောင်ရဲ့ပန်းအဲ့ကိုတက်လိုက်မယ်တက်ပြီးွားလို့ရှိလို့ရှင်အဲ့ရနေပြီးတော့တမျိုးလုံးကိုကြီးလိုက်မယ်လောကမှာသူတယောက်တည်းရှိတာမဟုတ်တိုင်စော်ရီအများကြီးပဲတော်ပါကွာဒီအိမ်မှာငါလှုပ်ချင်တာငါလှုပ်မယ်ယောက်ျားတွေဆိုတာအိမ်တိန်ရဲ့ဥကောင်းပဲရှင်တို့ယောက်ျားတွေကဥကောင်းဆိုရင်ကျမတို့မိမ့်မတဲ့လေပင်အဲ့ဒီခေါင်းကျမတို့ဖလှဲ့ခြင်းတဲ့ဘက်ကိုဖလှဲ့လို့ရအယောဒီမှာဟဲ့နေနေကလည်းပြက်ပြီကောင်းပြီနေတစ်ခုမှတ်ထားโอเคဘာလို့မိန်းကလေးမျိုးနေတဲ့တော့မှရှာမတွေ့ကြရကျေးဇူးတင်လိုက်တာလက်ကိုတစ်ချက်ပြီလက်ကိုတစ်ချက်ပြီကျေးဇူးအများကြီးတင်ပါအဲ့ဒါလည်းရပ်ပြီကျေးဇူးအများကြီးတင်နေဟာဘယ်လိုမိန်းကလေးမျိုးမလို့ကျေးဇူးလက်လေးတစ်ချက်ပေးပါအေးအဲ့ဒါကြောင့်နေဘဲမရတာဤတာနဲ့ဘဲမရတာနဲ့ဘာဆိုင်လို့လဲအေးလေနေတစ်ချက်ကြီးလိုက်ဟိုမှာအိမ်ရှိကဆုံးခံထွက်တဲ့ဖုံးကြီးတောင်တပိတ်လွတ်ကြတယ်အယောဒီမှာဟိုကိုက်တိုက်ရအောင်ဟာအပြင်သွားကြရရှိလို့ကွာမကားလေးခဏတော့ငှားပါကားတော့လေခဏတော့ပေးလာပြန်ပြီလားအားနေတောင်းစားလို့တောင်းဖို့ပဲချောင်းနေကြဘာကားတော့လေသွားတော့လာရှုပ်တယ်ဟဲ့ခဏလေးကားနင့်ကားလားငှားကားလားအေးတိုက်မငှားနိုင်ဘူးငါပဲညင်းမယ်မင်းညင်းစရာမလိုဘူးဟောတော့ပြုတ် Hello It's me အယောဒီမှာ
မကျွန်တော်လေးအခုတလောမောမောနေတယ်မင်းစလိုက်တရက်ကိုဘယ်နှလိုက်တော့လဲအလိုက်20တော့တယ်ဟာများတာဗောမင်းဆီယာမနဲ့ကုမယ်ဆိုရင်မင်းဆီယာမပြောလို့ပဲစလိုက်တော့အောင်ဟုတ်ရတယ်အဲဒီလိုလောက်ကွာထမင်းစားပြီးရင်တလိုက်တော့ကွာအဲ့လောက်ပဲတောင်းနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲမင်းဆီယာမပြောတဲ့အတိုင်းလုပ်လို့မင်းတတ်တာဝိုင်းမလားပျောက်တာတော့ပျောက်ပြီဗောဆီယာမရဲ့အိမ်မှာအပြောခံရတယ်ထမင်းအကြိမ်20စားလို့တဲ့အယောဒီမှာhi ပုံသေးအရန်တင်တာပဲเนาะရီစာမရှိဘူးလားရှိပါဘူးရှစ်စင်ခဲ့ပါထင်သားပဲအဲ့ဒီစောက်ခွက်ဘသူကြိုက်မှာလဲထွီးရောင်စာအယောဒီမှာယူရယ်ဆောက်ကြမိမောက်ကိုအရင်တော့အလိုချစ်သေးလားအေးမင်းနေတာဖြေလေဟမ်နိုင်ငံတော့အကျိုးမရှိတဲ့မိကုန်းနေမှာမိစမ်းမှာနေအယောဒီမှာနေငါကြည့်နေရနော်ငါနာမရစ်ဝဲလဲလဲနဲ့ဘာလုံးနေအောင်အမအကိုသဘောကျလို့အမဖုန်းနံပါတ်လေးပေးပါလားဖုန်းနံပါတ်ကဘာလုံးမှာလဲငါ့ကိုတထောင်ပဲပေးငါ SIM ကောက်ကိုနင့်ကိုထုတ်ပေးလိုက်မယ်ကဲလူနာဆောင်ကျမစူးစမ်းတဲ့လောက်စူးစမ်းပြီးပြီခမ ्या မိမ့်မနှစ်ရက်ပဲခံတော့မယ်ဆရာမစိတ်မကောင်းပါဘူးဩစိတ်မကောင်းမဖြစ်ပါနဲ့ဆရာမရဲ့ဆယ်နှစ်လုံးလုံးသူ့ဒုက္ခခံခဲ့ပြီးပြီပဲနောက်နှစ်ရက်ထပ်ခံလိုက်ပါမယ်မောင်လေးမောင်လေးအပူပင်ကင်းတဲ့လူကိုလေအင်္ဂလိပ်လိုဘယ်လိုစလုံးပေါင်းလဲ SINGLE single မောင်လေးအမအသက်6နှစ်တုန်းကအမညမကအမအသက်ရဲ့ထက်ဝက်အခုအမအသက်24နှစ်ဆိုတော့အမညမအသက်ဘယ်လောက်ဖြစ်မလဲအဲ့ဒါအမညမကိုသွားမေးလေသူများမိသားစုကိစ္စဝင်မပါခြင်းဘူးအမအလုလာလျှောက်တာပါဟုတ်ပြီမင်းတို့အမအမေကွန်းတစ်ခုပဲမေးမယ်အများကြီးမမေးဘူးဟုတ်ကဲ့မေးပါခင်ဗျမင်းအိမ်အောင်ချိလာမရှိပါဘူးခင်ဗျဆင်းခဲ့ပါအဲ့ဆိုမင်းတို့မခန့်တော့ဘူးဟမ်ဆင်းခဲ့ဒီမခန့်မဲနဲ့ဘာလို့အိမ်အောင်သေးတွေပဲခန့်တာလဲအိမ်အောင်သေးတွေကဘလောက်ဆောက်ချက်ခွဲခွဲခန့်နိုင်ရှိတယ်အိမ်ကိုလည်းအမြန်မပြောင်းခြင်းဘူးသူတို့မိမတွေကြောင့်အယောဒီမှာ